တမိုင်းချန်နယ်ပရိသတ်များအားလုံးပဲမင်္ဂလာပါခင်ဗျာ။တမိုင်းချန်နယ်ကနေပရိသတ်တွေအတွက်ဒီတစ်ခါမျှဝေတင်ဆက်ပေးသွားမယ့်အကြောင်းအရာလေးကတော့ကြက်ကောင်းစားလို့ဘယင်ဖြစ်သူသို့မဟုတ်ငတဘာမင်းရဲ့အကြောင်းအရာလေးကိုမျှဝေတင်ဆက်ပေးသွားမှာဖြစ်ပါရခင်ဗျာ။ပထမတရေခတ္တရာမင်းဆက်သာသနာတော်တက္ကရ433ခုမှာငတဘာမင်းဖြစ်တော်မူတယ်။ငတဘာမင်းအကြောင်းကတော့အဲ့ဒီပြည်မှာနေတဲ့သူတယောက်ဟာမိမိသားကိုဆရာယဟန်ထံမှာအပ်ပြီးတော့ငယ်စဉ်ကပင်တာမဏေပြုစီတယ်။ဆရာလည်းတနာတော်မူပြီးပိဋကတ်ဘေးရင်တို့ကိုတက်အောင်သင်ပေးတယ်။အဲ့ဒီတာမဏေဟာဆရာကိုတိမ်မွေ့စွာလှုပ်ကြွေးပြုစုတယ်။ဒီနေ့မှာဆရာမွေးတဲ့ကြက်ဖဟာအခခတ်သိန်းတွန်သမျက်မှာငါဥကောင်စာငါတပားမင်းဖြစ်လက်တန်းဆိုပြီးတော့တွန်စမတ်ပြုတာကြောင့်အဲ့ဒီတရိတ်ဆန်ဖြစ်လျက်ယခုလိုအချင်းရာကိုတွန်တယ်ဆိုပြီးနှလုံးထားပြီးတဲ့အခါမှာရှင်တငယ်ကိုခေါ်ပြီးမောင်းရှင်ငယ်ဒီကျက်ဟာအထူးထူးအပြားပြားသောအချင်းရာတို့ကိုတွန်တယ်ဖြစ်တာကြောင့်ဒီကျက်ကိုချက်ပြုတ်ပြီးတော့ငါ့ကိုကတ်လို့ဆိုပြီးတော့မိန်တော်မူတယ်။မောင်ရှင်ငယ်လည်းဆရာဆိုတဲ့အတိုင်းချက်ပြုတ်ပြီးလေ။အဲ့လိုချက်ပြုတ်ပြီးတဲ့အခါမှာကျက်ကိုဦးကဆေးရံမှာကျက်ဦးကောင်းကမိဘမှာပြုတ်ကြပါလိ။ရှင်တငယ်လည်းမတတ်ပြီဆိုပြီးတော့ယူဆကဆရာတော်အမကတ်တော့ပဲကျက်ဦးကောင်းကိုဆေးကြောပြီးတော့စားပါလိ။ဆရာတော်ဟာကျက်ဦးကောင်းမပါ၍မေးတဲ့အခါမှာဆရာမပြုတ်ကြရင်မတတ်တာကြောင့်မထည့်ပဲနဲ့ကျွန်တော်စားလိုက်တယ်လို့ဆိုတဲ့အခါမှာဆရာဟာအဲ့ဒီကျက်ဖတွန်သည်မှန်မှန်ကိုတီလိုတာကြောင့်တပည့်ရှင်ငယ်ကိုအထူးထူးသောဓမ္မဝတ်ရာဇဝတ်တို့ကိုတက်အောင်တွန်သင်ပြီးမှလူထွက်စေတယ်။အဲ့ဒီနောက်စစ်သူကြီးထံကိုအနန္နေအမတ်စစ်သူကြီးလည်းအဲ့ဒီတငယ်ကိုတားပြူပါလေ။အဲ့ဒီတငယ်လည်းအယောင်စင်ဘုံပညာလက္ခဏာကြီးငယ်ပြည့်စုံသည်ဖြစ်၍အဲ့ဒီသူနဲ့ထိုက်တန်တဲ့အစင်တစားတို့ကိုဆင်စီတယ်။အဲ့ဒီနောက်သွားလျာမပြတ်ခေါ်၍သွားပါလေ။တနေ့မှာမင်းရဲ့နန်းတော်ကိုခေါ်၍သွားလျာသီရိရိမင်းကြီးလည်းအဲ့ဒီတငယ်အမှုချင်းကြည်လေ၍မင်းခွင်ဆိုးရနဲ့ပြည့်စုံတာကိုမြင်တော်မူလျာအလွန်နှစ်သက်တော်မူသည်ဖြစ်၍၎င်းမှာလည်းတားတော်မရှိတာနဲ့စစ်သူကြီးထံကိုတောင်းပြီးတော့တားတော်ပြုပါလေ။အဲ့ဒီတငယ်လည်းအဲ့ဒီအချိန်မှစပြီးတော့မင်းတကားတို့ကျင့်စဉ်တရားတို့ကို၎င်းကြည်တဲ့အရင်မှာကိုညက်စီရင်ရတယ်အမှုတော်ကို၎င်းအလွန်လျင်တက်သည့်လိမ်ပါလေခမဲတော်မင်းကြီးကိုလည်းအလွန်ခါရယူသေးစွာလှုပ်ကြွေးပြုစုတယ်မင်းစားတဲ့အမတ်ဘုဘာပြည်သူယဟန်တို့ဟာလည်းလုံစွာချစ်ခင်နှစ်လိုလားကုန်တယ်မင်းကြီးလည်းအဲ့ဒီတငယ်ကိုအင်းရှိအရာပေး၍နားလျာချတယ်အဲ့ဒီတငယ်အသက်15နှစ်ရှိတဲ့အခါမှာခမဲတော်မင်းကြီးလွန်လျာကြောင်းခမဲတော်အရာမင်းဖြစ်ပါတယ်အဲ့ဒီမင်းကိုရာဇဝင်ဆရာတို့ကတို့တပောင်မင်းဆက်ရဲ့အမျိုးနယ်မဟုတ်ပဲတပားကမင်းဖြစ်တာကြောင့်ငါတပားမင်းဟု၍ခေါ်တွင်ခဲ့ကြတယ်ငါတပားမင်းဟာယတနာ၃ပါးမှလည်းယူသေးတယ်ပညာရှိယဟန်ပုံနာတို့နဲ့အမြဲတိုင်ပင်ဆွေးနွေးတယ်ပြန်စသည်အထတသည်တတသည်တည်င်းကိုလည်းမပြတ်ဆောက်တည်တော်မူတယ်မင်းကျင့်တရား၁၀ပါးမင်းရဲ့တကြွချင်း၄ပါးနဲ့လည်းပြည့်စုံတော်မူတယ်ပြည်သူတို့ကိုလည်းရှင်ဝဲတားကဲ့သို့တနာကျင်နာလေးမြတ်တော်မူတယ်ယဟန်နာမြတ်900တို့ကိုလည်းမင်းဆရာဖြစ်တယ်။တဒါသီလသုတ္တစာကဟီရီအော့တပပညာရဲဆိုတဲ့သူတော်ကောင်း108ပါးနဲ့လည်းပြည့်စုံကုန်လုံးတယ်။ငါတပါမင်းဟာယတနာပထိုလ်ကြီးဖျားကိုတည်တော်မူတယ်။အဲ့ဒီဖျားကြီးပြီးရေဆက်ချတာဒုခေါ်တဲ့အခါမှာနေကြီးလှုပ်ဤလို့ဆိုတယ်။ငါတပါမင်းဟာအိမ်နှစ်15နှစ်ရွှေနန်းစည်းစိမ်52နှစ်အသက်66နှစ်သာသနာနှစ်484ခုနှစ်မှာနေရဆန်းခဲ့ပါလိမ့်ငါတပါမင်းရဲ့နန်းတော်ကတော့အင်္ဂါသားဖြစ်ပါလိမ့်အဲ့ဒီမင်းရဲ့မိဖုရားကတော့သီရိရိမင်းကြီးရဲ့သမီးတော်ဖြစ်ပြီးတော့ပါပိယံမင်းသားထွန်းကားခဲ့တယ်ပါပိယံမင်းသားဟာငါတပါမင်းမရှိလို့ရှိရင်ခမေတော်ရဲ့အရာရာကိုဆက်ခံစိုးစံတော်မူခဲ့တယ်ပြည်မြို့မှာရှိတဲ့ကြက်ကောင်းစားစီဒီဟာငါတပါမင်းနဲ့ဆက်ဆက်နေတယ်ငါတပါမင်းဟာသာသနာတော်ကိုလေးစားကြည်ညိုတယ်မင်းတပါဖြစ်တာနဲ့ညီတရေခိတရာထီနန်းစိုးမောအုတ်ချုပ်စဉ်ပြည်မြို့ဝန်ကျင်တဝိုက်မှာဇီဒီ12စုကိုတီထားကိုးကွယ်ခဲ့တယ်ဇီဒီတော်12စုအနက်ရှေးဦးစွာတီထားတဲ့ဇီဒီမှာကြက်ကောင်းစားဇီဒီတော်ကြီးဖြစ်တယ်ငါတပါမင်းဟာငယ်စဉ်အခါမှာကြက်ရဲ့ဥကောင်းကိုစားခဲ့ရပြီးတော့မင်းဖြစ်တယ်လို့အတိတ်နမိတ်များဖြစ်ပေါ်ခဲ့တာကြောင့်ကြက်ကောင်းစားဇီဒီဖွဲ့မိခဲ့တယ်ကြက်ကောင်းစားဇီဒီတော်ကြီးရဲ့ဖွဲ့မိတော်မှာလည်းနှစ်ပေါင်းများစွာအမိတွင်နေခဲ့ပြီးနောက်2006ခုနှစ်ဇွန်လမှစတင်ပြီးတော့ကြက်ကောင်းစားဘွဲ့မြေပြောက်ကမဟာအတုလ
Antagon sore bwemni tiku yashi geri. Siri ro hongji ma, nipang miyazwa, jadi uru dan, sibidan do jang. Amin chao se miyata shi gebi, siri taku lo, suimye piasi ge yabari. Natang chaku ne, sonla deya ni maro, jagang sa siri sore bwero piyao bi, maha atula antagon, paya bwemni potonga. Amin beti ya libeti, ti ta kogwe nangeri. Ngatabami latta doga, tiho miyama chichiye gandate, ตาดนาพี่อพยพเจริญสิริโลจินีตาดนาโรกูซีเบียมเจียงบัวลาอ๋อซีเจียงสังเยกเกวารีซีรีรอมยาจิมาปีมโยยัวเซย์บุยาเป็นยักษ์กวนเนมีเจนนาแม่อ่างแลเสี่ยวหยินเจมูเนมีด้วยมาดีชีวารีตามัยเฉนเอกานีปริตาดีด้วยที่ที่ข้ามยาวิเดนเซบีเกเรจ้องยาลีการอจะก้องซาลูปยิมพิจิตรตัวมโหงาจะว่ามีเอตามัยจังลีรู้ยาวิเดนเซบีเกรับเจ้าปาริกมีย แล้วจะเข้ามาเลยวันนี้มีสิ่งเวทสาธิตเข้าเนี่ยทำไมมันจะจางยาเลยรู้จันโอชาเนลีกันนี่มีอาวุธเดินเสพไปตามเลยสุราปริตาจีก้าจันโอเยชาเนลีกูอาเปียจะบังคุณยาอาเปียก็จะเรียนปริตาเนี่ยอารมณ์เนี่ยในกลางจะมาพิจารณาจะว่าจิกมีย์